ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များလူတဦးတယောက်ချင်းစီ၌တန်ရှင်သောဝိညာဉ်တော်သည်ရှောင်လန်းရမည်လမ်းကြောင်းရှိပြီးအယောက်စီတိုင်းကိုစုံလင်စေခြင်းခံရခွင့်ပေးသည်သင်၌ရှိသည့်အပြတ်သဘောထားမှတဆင့်သင်ကိုယ်ရန်ဤပျက်စီးခြင်းကိုသင်ကိုသိစေပြီးထိုအပြတ်သဘောထားကိုစွန့်လွတ်လိုက်ခြင်းအပြင်သင်သည်လက်တွေ့လှုပ်ဆောင်ရမည်လမ်းကိုရှာတွေ့မည်ဖြစ်သည်ထိုအရာအလုံးတို့သည်သင်ကိုစုံလင်စေသည့်နီးမြပေတည်းထိုအပြင်သင်အတွင်း၌ရှိသည့်အပြူသဘောဆောင်သောအရာအချို့၏အဆက်မပြတ်လမ်းပြပို့ဆောင်မှုနှင့်အလင်းပေးခြင်းအပြင်သင်သည်သင်၏လုပ်ငန်းတာဝန်ကိုကြိုတင်ဖြည့်ဆည်းမည်ဖြစ်ပြီးထိုးထွင်းသိမြင်မှုကြီးထွားလာပြီးအမြော့အမြင်ရရှိလာမည်ဖြစ်သည်။သင်သည်အစဉ်ပြေနေသည့်အချိန်တွင်ဖျားသခင်၏နှုတ်ကပတ်တော်ကိုဖတ်ရှုရန်အထူးလိုလာပြီးဆုတောင်းရန်အထူးလိုလာကကြားနာရသည့်ဒေသနာများကိုသင်၏အသက်တာနှင့်ဆက်ဆက်နိုင်သည်။ထိုကဲ့သို့သောအချိန်များတွင်ဖယားသခင်သည်သင်၏အတွင်း၌အသိဉာဏ်ပွင့်လင်းစေကာအလင်းပေး၍အပြုသဘောဆောင်သည့်လက္ခဏာရရှိသောအရာအချို့ကိုသင်အားနားလည်သဘောပေါက်စေသည်ဤသည်မှာအပြုသဘောဆောင်သောလက္ခဏာရတွင်သင်ကိုစုံလင်စေပုံဖြစ်၏အပြတ်သဘောဆောင်သောအခြေအနေများတွင်သင်သည်အားနည်းကမတုံမလုံရှိသည်သင်ဤစိတ်နှလုံးထဲတွင်ဖယားသခင်မရှိတကယ်သို့ခံစားရတော်လဲဖယားသခင်သည်သင်ကိုအလင်းပေးကာလက်တွေ့လှုပ်ဆောင်မှုကူညီနေသည်ဤအခြေအနေမျိုးမှထွက်လာခြင်းသည်အပြတ်သဘောလက္ခဏာထဲမှစုံလင်စေခြင်းကိုရရှိခြင်းဖြစ်သည်ဖယားသခင်သည်လူသားကိုအပြုသဘောဆန်သောရှုထောင့်၌တော်၎င်းအနှုတ်သဘောဆန်သောရှုထောင့်၌တော်၎င်းဆုံးလင်အောင်ပြုနိုင်သည်ထိုအချက်မှာသင်အနေဖြင့်တွေ့ကြုံနိုင်ခြင်းရှိမရှိအပေါ်မူတည်ပြီးဖယားသခင်အားဖြင့်ဆုံးလင်အောင်ပြုခံရခြင်းကိုသင်လိုက်မလိုက်အပေါ်မူတည်သည်အကယ်၍သင်သည်ဖယားသခင်၏ဆုံးလင်အောင်ပြုခြင်းကိုခံရရန်အလို့ငါအမှန်တကယ်ရှာဖွေလျင်အနှုတ်သဘောသည်သင်အားဆုံးရှုံးမှုကိုခံစားစေနိုင်မည်မဟုတ်ဘဲသာ၍စစ်မှန်သောအရာများကိုတည်ဆောင်လာပေးမည်ဖြစ်ပြီးသင်၏အထဲတွင်ချို့တဲ့နေသောအရာများကိုသာ၍သိရှိစေနိုင်မည်ဖြစ်သည်သင်၏အခြေအနေအမှန်များကိုလည်းသာ၍စုပ်ကိုင်မိစေမည်ဖြစ်ပြီးလူသည်ဘာမှမရှိသောသူဘာမှမဟုတ်သောသူဖြစ်သည်ကိုသိမြင်လာစေမည်အကယ်၍သင်သည်စမ်းသပ်မှုများကိုမကြုံရလျင်သိမည်မဟုတ်ဘဲမိမိကိုမိမိသူတစ်ပါးထက်သာကသူတစ်ပါးအထက်မှသာရှိသည်ဟုအမဲထင်မြင်မိဖြစ်သည်ဤအရာများအပြင်ယခင်ဖြစ်ပွားခဲ့သည့်အရာများသည်ဖယားသခင်လှုပ်ဆောင်ခဲ့သည့်အရာများဖြစ်ပြီးဖယားသခင်ဤကာကွယ်ဆောင်ရှောက်မှုကိုခံထားရသည်ကိုသင်သိလာလိမ့်မည်ဖြစ်သည်စံသက်မှုများအတွင်သို့ဝင်ရောက်ခြင်းသည်သင်အားချစ်ခြင်းနှင့်ယုံကြည်ခြင်းကင်းမဲ့စေကာဆုတောင်းခြင်းလည်းမရှိဓမ္မတခြင်းများလည်းတီဆိုနိုင်စွမ်းမရှိဖြစ်စေမည်ဖြစ်သည်ထို့ပြင်ထိုကဲ့သို့သောအချိန်မျိုးတွင်သင်သည်တရိမထားမိပဲနှင့်မိမိကိုမိမိတည်ကျွမ်းလာမည်ဖြစ်သည်ဖယားသခင်တွင်လူသားကိုစုံလင်အောင်ပြုခြင်းအတွက်လှူဆောင်သည့်အမျိုးမျိုးရှိသည်လူတို့၏ဖောက်ပြန်ပျက်စီးသောစိတ်တဘောထားကိုကင်တွယ်ရန်အတွက်ပတ်ဝန်းကျင်အမျိုးမျိုးကိုသူအသုံးချသည်လူသားကိုဖော်ထုတ်လှန်ထားရန်အလို့ငါအရာအမျိုးမျိုးကိုအသုံးပြုသည်တစ်ဖက်တွင်လူသားကိုသူကင်တွယ်ပြီးတစ်ဖက်တွင်လူသားကိုဖော်ထုတ်လှန်ထားကာအခြားတစ်ဖက်တွင်လူသားကိုဖွင့်ဟပြသည်လူသား၏စိတ်နှလုံးအတွင်နတ်ရှိုင်းရာ၌ရှိသောနတ်နည်းရာများကိုတူးဆွကာဖော်ပြသည်သူ၏အခြေအနေများအများအပြားကိုပေါ်ပြခြင်းအပြင်လူသားအားသူ၏သဘောတဘာဝကိုသိရှိစေသည်ဖယားသခင်သည်နီးလန့်အမျိုးမျိုးသုံးကလူသားကိုစုံလင်အောင်ပြုလုပ်သည်ပေါ်ပြခြင်းက
kain twe song ma chin sit se pyu yin chin ne pyet tin song ma chin mya go a tong pyu di tho do a phyin phaya thakin di lat twe cha do phaya phit di go lu tha ti yan phit di